بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين أما بعد chicken laser yudi ademi ba mya ni ko mauna ma mya khmyar assalamu alaikum wa rahmatullahi wa barakatuh alhamdulillahi rabbil alamin ayaya khatain a long do ko phan sin mwe myu jwe me saung shot thain chok ko kae daw mu ro allahu shime a chin mon thobana jesu pyu chin ko yu so ba de ၎င်းတော့ကျွန်တော်တို့ရဲ့အချစ်တော်ရဆူလူလာဟီဆလလာဟူအလัยဟီဝဆလမ်ကိုရောမြတ်ဘောရူအလ္လာဟူရှင်မေကောင်းချင်မင်္ဂလာအဖျားဖျားအလ္လာဟူရှင်မေမဟာကရုဏာတော်ဖျားဖျားအလ္လာဟူရှင်မေငင်းချမ်းခြင်းအဖျားဖျားကြာရောက်ပါစီရဆူလူလာဆလလာဟူအလัยဟီဝဆလမ်ဤအင်တော်သူအင်တော်သားများနဲ့တကွဆာဟာဘတဝါကာကြီးများရဒီအလ္လာဟူအန်ဟွမ်အလုံးဘောရူလေမိမြတော်မူတော့အလ္လာဟ်ဟူရှိမေမဟာကိယနာရောဖြတ်ဖြတ်ကြောက်ပါစေ။မွတ်စလင်အမျိုးသမီးအမျိုးသားများအားလုံးနဲ့ကျွန်တော်မိဘများညီကိုမောင်နှမများအားလုံးအပေါ်တို့လည်းအလ္လာဟ်ဟူရှိမေကောင်းချီးမင်္ဂလာဖြတ်ဖြတ်ကြောက်ပါစေ။အလ္လာဟူမအာမင်။ဒေဇာချစ်ခင်ယူဒီအတဲ့မိဘများညီကိုမောင်နှမများခင်ဗျာ။အစ္စလာမ်တာဒနာဒီစီမင်းစီကံရှိတော်တာဒနာတစ်ခုအလ္လာဟ်ဟူရှိမေတာဒနာဖြစ်ပါတယ်။ကျွန်တော်တို့ကိုအမြဲတစေမြင့်မာလာတဲ့ဥတီချက်ပန်းတိုင်ကိုညွန်ပြနေတဲ့သာသနာတစ်ခုဖြစ်ပါတယ်။ကျွန်တော်ဒီဒုနီယာဒီလောကကြီးမှာတွာလာလှုပ်ရှားပြီးဘဝထူထောင်တဲ့အခါမှာကျွန်တော်ရဲ့အတိုင်းဝိုင်းမှာကျွန်တော်ရဲ့ရဲ့ရွာဒေသကျွန်တော်ရဲ့ခြေရွာမြို့ပြဒီကဘာမီပင်တစ်ခုလုံးမှာရှိတဲ့မွတ်စလင်များဒီစီလုံးညီညွတ်စွာဖြင့်တဦးနဲ့တယောက်ကုညီရိုင်းပင်းပြီးကယူဆိုင်ဖို့ရာအတွက်တဦးနဲ့တယောက်ကွဲလွဲမှုမဖြစ်ပဲစီလုံးညီညွတ်မှုစိတ်နှလုံးစိတ်ဝမ်းမကွဲပြီးစိတ်ဝမ်းမကွဲချင်းဖြင့်ပေါ့နော်ကျွန်တော်တို့စီလုံးညီညွတ်မှုအတွက်အစ္စလာမ်သာသနာကကျွန်တော်တို့ကိုအမြဲတစေတိုက်တွန်းနှိုးဆော်တတိပေးပါတယ်သူတို့ကြောင့်လဲဟာဒီသောမှာကိုရမေဆလလာဟူအလัยဟီဝဆလမ်ကကျွန်တော်တို့အားလုံးကိုမွတ်စလင်များအားလုံးကိုစိတ်ဝမ်းမကွဲဖို့ညီညွတ်စိတ်နှလုံးသားညီညွတ်ကြဖို့ဘယ်ကနေစပြီးတော့ကျွန်တော်မွေးမြူရမလဲဆိုလို့ရှိရင်ကျွန်တော်တို့အားလုံးနေ့စဉ်နဲ့အမျှ24လနာရီမှာရှိတဲ့ဆောလာ5ကြိမ်ဝပြုခြင်းမှာကျွန်တော်ကိုဤစိတ်သက်မျိုးဤလိုဤဤကဲ့သို့စိတ်ဝမ်းညီညွတ်မှုကိုတင်ပေးပါရစေ။အဲ့တော့ကျွန်တော်တို့ဘူခါရီကျမ်းတော်မြတ်ထဲမှာဟာဒီသ်တော်နံပါတ်690နဲ့မွတ်စလင်ကျမ်းတော်မြတ်ထဲမှာဟာဒီသ်တော်နံပါတ်430နဲ့သုံးပါ။ဤကဲ့သို့ဟာဒီသ်တော်ဘုရားရှိပါရစေ။ဖအန်အနစ်ဘီနီမာလီကင်ရာဒီအလ္လာဟူအန်ဟူအန်နနဘီဆလလာဟူအလัยဟီဝဆလမ်ကောလ်Anas ibn Malik radiyallahu anhu Anas sude sahabi radiyallahu anhu ga sin bian ne tamanu me sallallahu alayhi wa sallama min charo mukere sawu sufu fakum atin lo di line mya ko nyi nyi nya nya yet ja ba de sallahu bi ro me so lo shin ko ro me sallallahu alayhi wa sallama ga naw to le bi ro sahaba mya ko မိန်တော်မူတယ်လိုင်းများညီညီညာညာမြည့်ကြတဆူရတဆူဖူဆိုတာကတဦးနဲ့တယောက်ခြေတောက်ချင်းခြေတောက်ချင်းထိပြီးတော့ပခုံးချင်းပခုံးချင်းထိပြီးတော့တဦးနဲ့တယောက်ကြက်ပြီးညက်ခိုင်းတာမဟုတ်ဘူးเนาะဒီနေရာမှာကတဦးနဲ့တယောက်ထိပြီးတော့ဆက်နေအောင်ညက်ခိုင်းတယ်ဆက်ဝူဆူဖူဖာကုံဆိုတာကအတင်တို့ရဲ့လိုင်းများကိုညီညီညာညာတဦးနဲ့တယောက်ခြေတောက်ချင်းထိပခုံးချင်းထိပြီးတော့ညက်ရကြအဲ့ဒါလိုရချင်းဒီဖအင်နာတသဝီယတဆောဖီမင်တမမီဆလာအဲ့ဒါလိုလိုင်းကိုညီညာစွာဖြောင့်ဖြူးစွာရချင်းဒီဆလာဝူပြုချင်းရဲ့ပြည့်စုံမှုရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်
swala go po mo bi ro pye song se de po mo bi ro ku do ya shi se de now tha imam bukhari sin bian ne riwa ya sin bian che ta khu ma hadith number 923 ma i ke ro qala rasulullah sallallahu alaihi wasallam sawu sufufakum فَإِنَّ تَسْوِيَةَ الصُّفُوفِ مِنْ إِقَامَةِ الصَّلَاةِ အတင်းတို့ဒီဝုပြုတဲ့အခါမှာလိုင်းများကိုတင်းတို့ရဲ့လိုင်းများကိုညီညာစွာယက်ချညီညာညာယက်ချအဲ့ဒါလိုလိုင်းများကိုညီညီညာညာဖြောင်းဖြောင်းဖြူးဖြူးယက်ချင်းဒီဆလာဝုပြုတဲ့အခါမှာယက်ချင်းဒီမင်းအီကာမတ်ဆလာတိဆလာဝုပြုခြင်းရဲ့အစိတ်အပိုင်းတစ်ခုဖြစ်တယ်ဆိုပြီးတော့ကိုရောမြတ် ဆလ္လာလာဟု အလัยဟီဝါဆလမ်ကမိန်ကြားတော်မူခဲ့တယ် Alayhi wa sallam aga main jaro mu khe de. Taka chanro muslim jano me te ma ike ro hadith o la dabo la shi baari de. Hadith o namba ka ro li ya taun zanen ni ma. Wa an abi mas'udin radiyallahu anhu qal. Abu mas'ud su de sahabi radiyallahu anhu ga simbiyane. Tua pyo pya khe de kana rasulullahi sallallahu alayhi wa sallam يَمْسَحُ مَنَاكِبَنَا فِي الصَّلَاةِ تَمَنُّمَ صَلَّى اللَّهُ عَلَيْهِ وَسَلَّمَ كَصَلَاهُ بِيُرُومَ سُلُوشِينَ ကျွန်တော်ရဲ့ ပခုံးတွေကိုလိုက်ပြီးတော့ပုတ်တက်တယ်ဆိုလိုတာကတူဦးနဲ့တရားညှိပေးတယ်ဗောနော်ပခုံးကိုညှိပေးတယ်ညှိညာအောင် وَيَقُولُ အဲ့ဒီလိုပခုံးများကိုညှိညာအောင်ရက်ဖို့လိုက်ပြီးတော့ညှိပေးတဲ့အခါမှာဤကဲ့သို့မိန့်တော်မူတယ်တဲ့ اسْتَوُوا ညင်ညာ ويجا ولا تختلفوا فتختلف قلوبكم اتنو مني منيا سو ما يجا نه تياو كا اشي ياو تياو كا اناو ياو ما يجا نه ادلو يچين فين فتختلف قلوبكم اتنو سي وان كوي جا لي مي نينيا فيون بيو سو يجا سوالا و بيو ده كا ما Mani manya ye chen di se wan kwe zi de so viro kuro me ga men charo mukhe baare. Ike rube muslim jano me te ma hadith o number leya taunze ne chao ne Bukhari jane ma hadith o kuniya ne sekho ma ike ru hadith o dobo la shi baare de. Wa an nu'man abni bashirin nu'man bin bashir radiyallahu anhu. وعن النعمان بن بشير نعمان بن بشير سورة صحابي رضي الله عنهما قال كان رسول الله صلى الله عليه وسلم يسوي صفوفنا حتى كأنما يسوي بها القداح تمام صلى الله عليه وسلم قال جنرو وبيرو مي سولوشن جنرو يلاهي مياغو ني بيري ني نيا او ني دو مو بيري بانه دودلي Pane to the le solution Kuromega General Pite Mia Mia Dan Rigu Nina Pion Piu on Pulo de Lube General Ye Limea go Kuromega Ni Biro Mule Shikere Ero Hatta Roa Anna Kada Akalna and who Summa Haraja Yoman Fakama Hatta Kada Yukabir Ero Numan bin Bashir radiyallahu anhu maga salab yo biare. Chanaro nao so, ni niya rari day ao ni bire. Diya jaro, Kurume sallallahu alayhi wa sallam maga salaw imam bo no. Salaw wubyu, uzaw miro wubyu bo de twala de kama. Faqama, Kurume ga ye biro. Hatta kada yukabbir. Kurume ga Allahu akbar so biro. Salaw wubyu ro me se se ma be. Faraa rajulan badiyan sadruhu min as-saff. ကျွန်တော်တို့ ဒီ ဝုပြုမဲ့လူတွေထဲကနေပြီးတော့ယောက်ျားလူတစ်ယောက်ကသူ့ရဲ့ရင်ဘက်ကအရှိရောက်နေတယ်ဆိုလိုတာကသူက line နဲ့မညီပဲအရှိကိုနည်းနည်းယောက်နေတာကိုတမန်တော်မြတ်ကတွေ့တော့ဖာကာလာကိုရောမြတ်မိန်တော်မူတဲ့အိဘဒလာအိုး အလ္လာဟ် ဟုရှိမဲ့ခြေကျုံများလာတူဆောဝွန်နဆူဖူဖကွမ် အတင်တို့ဒီ line များကိုရဲ့ညီညာအောင်ဖြောင့်ဖြူးအောင် Sidanja yeja aw la yukhalifannallahu baina wujuhikum tum ho ma phyaw ma phyu ma nyi ma nya yet me so lo shin Allah hu shime ga atin lo ye sait wan go kwe se lein me so bi ro ko ro me sallallahu alaihi wa sallam ka main ja ro mu ke ba re tu twe chang chike le sa de mi ba mya ni islam ni ko maung na ma mya khmyar
အထူးသဖြင့်ကျွန်တော်အမျိုးသားများအယ်မစဂျီဒူဘလီဝုဒ်ကျောင်းတော်မှာကျွန်တော်တို့ဂျမာအများနဲ့ဝုပြုတဲ့အခါမှာကျွန်တော်ရဲ့လိုင်းကိုညီညာဖြောင့်ပြူအောင်ရက်ကြဖို့ရာအလွန်တရာမှာပဲအရေးကြီးပါတယ်။ဤဟာဒီသ်တော်များကိုအထောက်အထားပြု၍ဥလာမာများကနော်အီမမ်ကြီးများကအဲ့ဒါလိုလိုင်းကိုဖြောင့်ဖြူးအောင်ရက်ချင်းဒီဝါဂျစ်ဖြစ်တယ်ဝါဂျစ်အဲ့တော့ရက်တဲ့ခါမှလည်းတဦးနဲ့တယောက်ဒါတော့အခုကျွန်တော်ဂိမ်းများယောဂါတခုခုကြောင့်ဒါတော့အကြောင်းခံရှိတယ်ပေါ့နော်တို့မဟုတ်ဘူးဆိုလို့ရှိရင်တော့ပုံမှန်အခြေအနေမျိုးမှာဆိုလို့ရှိရင်ခြေတော့ကိုခြေတော့ချင်းထိပကုံးချင်းတွေကိုထိပြီးတော့လိုင်းတခုနဲ့တယောက်ဂျာမာအကွာအဝေးမရှိစေရပဲရက်ချင်းဒီကိုရိုမေဆလလာဟူအလိဟီဝဆလမကကျွန်တော်ကိုမိန့်တော်မူခဲ့တဲ့စိတ်ဝမ်းများမကွဲအောင်လို့ကျွန်တော်တို့စိတ်ဝမ်းညီညွတ်ကြအောင်လို့တိုက်တွန်းလို့ဆိုထားတဲ့ဟာဒီသ်တော်ရှိဖြစ်ပါတယ်ကျွန်တော်တို့ဆွာလာဝုပြုခြင်းအနေပြီးတော့ဤကဲ့သို့စိတ်ဝမ်းမကွဲဖို့ညီညွတ်ရေးကိုတင်ပေးလိုက်တယ်ဆွာလာဝုပြုပြီးတော့ကျွန်တော်တို့ရဲ့လူမှုရေးကိစ္စတွေမှာအားလုံးတွေလည်းစိတ်ဝမ်းမကွဲပဲကျွန်တော်တို့ဒီညီကိုမောင်နှမများအဖြစ်အလွန်တရာမှပြောစရာကောင်းတဲ့စိတ်ချမ်းသာစရာကောင်းတဲ့ငြိမ်းချမ်းတဲ့ကဘာကြီးတစ်ခုထူထောင်နိုင်မှာဧကမလွဲဖြစ်ပါတယ်ထို့ကဲ့သို့ပဲအမျိုးသမီးများတွေလည်းဂျမန်အားနဲ့ဖတ်မယ်ဆိုလို့ရှိရင်လည်းပလီမာနော်မစဂျစ်မှာတော့ဖတ်ရင်တော့ယောက်ျားအီမန်အမျိုးသားပေါ့နော်အီမန်မျက်နှောက်မှာထပ်ဖတ်ရင်တော့အမျိုးသမီးများလည်းအဲ့လိုညီညီညာညာရဲ့ရမယ်အကေမြအမျိုးသမီးပဲတီးတန်ဆိုလို့ရှိရင်အမျိုးသမီးတယောက်ကအီမာမရှေ့ဆောင်မယ်ဆိုလို့ရှိရင်အမျိုးသမီးကရှေ့ဆောင်တယ်ဆိုလို့ရှိရင်တော့အရှိမထွက်ပဲနဲ့အမျိုးသမီးတွေအားလုံးတတန်းထဲမှာပဲရဲရတာအီမာမလည်းအီမာမပေါ့နော်ရှေ့ဆောင်အမျိုးသမီးလည်းတတန်းထဲမှာရဲပြီးတော့အဲ့လိုညီညာဖြောင့်ပြူအောင်ရဲရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်စိတ်ဝမ်းညီညွတ်မှုကိုကျွန်တော်ကိုတင်ပေးလိုက်တဲ့အကြောင်းရင်းဖြစ်ပါတယ်ဝလာဟူတအလာအလမ်ဝဆလလာဟူမအလာရာဆူလီနာမုဟမ္မဒ်အစ္စလာမုအလัยကွမ်ဝရဟမတူလာဟီဝဘာရကာတူဟူ